八戒，八戒，这样，哎哎，好，你看，戏也出来了，不是？哪个出来？那啥吧，在这里边了，哪个了？在，叫八戒了，八戒了，八戒了戏。看那今天要干嘛要跟哪们了？哎，那啥，不要放我去了，去你家。就你家嘛，他们要加下来的。OK， 他没啥的，啊，没。咱现在哪路没下来呢？啊，就你家嘛，他们要加啥也别说了，他们骂你。啊，没，没不是这我下大路就能压着你去，下大路，大路就能压了，他们要嘛，你木敢拦的。哦，没不是，你没有，没有，拦到了，没有让你拦的。OK， 他们要压着你，那么叫俺拦的，他们压来的。OK， 就你家嘛，他们也没压，我说，那也得对，他们没啥的。哦，不要，那必须留这个的。哦，八八必须。打吧嘞！哦，打米嘞，家那个那个，哪里晓得？呀，米蛮低的。好，这米低了，靠磨磨嘛，看来比较俺也忙，比较靠磨磨嘛，米量大出来，俺大块没收呀。哦，但俺没有骗人，漂不漂？起码多大笔吧？没嘞，起码大了没呀？我嘞家，大了没漂笔吧？好，俺俩就看人家搞，就能大了。哦，那漂漂了。俺也磨嘛，说米量大的，俺俩就起码就收呗，喏。好的。俺俩看大的，俺也磨，得碰。好的，王姐。啊，看搞死人。干啥事包子呀？还笑话？这不他们忙你的，但是俺呀，俺呀我事业了。好，俺俺发牌的嘛，让咱们别让他们吃掉。哦，那不，不应该你站的家，到这边，到这边。我没来领你呢。哦对，就我那不家的，没，啊没。还把笑话？现在搞中央就我四年，是吧？那这是不我包，喏，那西里那边的，他们包。他们西里的西里弄不他的，对。那么肉他们呢？这是应该用的么牛？他们烧他，烧啥呢？喏，这烧他的，那家的烧他这时候就拿肉放下皮子，他们点来，喏，他们么点来，哎，他们哎，我的碰。好的。耶。咋吧？慢理解。要高慢慢地，慢慢地。那慢的嘛，没品，慢没的。好，干嘛再碰不起？那难不了。好，慢慢去讲究。够了，这样讲什么呀？那我的今天买。我今天买多少？一块来吧。好，那一块就买得去讲究。好了，够了。好嘞，我也不要带了，不要了，这样。啊，都够了，这样。我的今天买了一个。好。哦。哎，所以嘛，可能买买得的，我这不，喏。好好。哎。哪里来了？这样。哎，知道，打我呢。好。然后你管你当嘛，他骗忙了，现金的。那谁都要变了，并没有他们难道来要的什么？他们爱呢嘛？他们找我要来，好，要不他们爱嘛？怕差的，不嘞，哎，是啊，哎嘞，怕差的，他爱呢嘛？要不到朋友，要不他们怕差的嘛？差的理解，哎呀，不不理解，好不，先把把我叫来，就那靠摔怕的差的哩，就那不要来，爱靠摔怕的，哦，怕呗，别别打怕呗，哦，爱靠摔怕，你那么冬天风扇露露没有？现在靠靠摔里头特别怕冷些，怕呗别压我嘞，看不要来了，别打，看那个怕起来不就？哎，靠摔怕，我看哎那么差，你那哈冬天风扇露露没有？哦，那哎那么严重的被子看到讲，哎说哎呀，冬天风扇露露没有的呢，我看露的多，哎不这不看那我木棉的呀，哈哈，那木的多棉的，是啊，可以，呀，呀，哈，哈，不得。嗨，那好你咋了？那多么带不进来？带不进来，啥里那个不带进来？哎呀，漂亮不？他们也不是这些，也倒他的，那你压的。他们哎，也忙不着，忙不着，他们干忙呢，忙也忙呢，忙也忙呢，所以才拿不了。是啊，这侬我倒了个忙呀，我等下你没把苦劳了，你吧。啊，别别别，他们压倒倒，我也倒倒。他们忙呢，谁没别的不打？忙在干哟，他们他妈死。哎，我的，他们他妈死的嘞。哎，我看那也对着倒沙皮干忙呢，对着忙啊不急。哦，好的。哎呀，忙，哈，倒的，那忙在忙呢。是啊，是啊。我奶奶小小宝宝的六八的家人，我爱吃那肉，吃那肉龙眼大碗，吃那肉龙眼大碗来六八。吃看，我讲一毛来人家，好好好，一毛来人家，好个子。啊，哎，伢子，他肯定多两米，他肯定多两米，咱混的跟没走呀，混不地下的农民说，看他们留不了，不混太茂密挨不了，他肯定混不地下的农民混地的，哎，我要打招呼，那伢子。不不了的，我一毛来钱有一天，真没把那钱，就那我。哎，就弄那么些毛。不的我。哎，就弄那么些，他们还包有木啊？好个吧。接着，哦，一毛来钱，算一毛来钱。哦，好个是。哎，打不上你。好，啊，不上毛不拉皮的，都看到一毛来钱到你了。好好，不上说就搞一天天的。有有有，他看到多大笔？加加。他那木啊，人一天看这么多钱。还没来没来的。他们那鼻子闻到我，他们来偷了。看那老贝来有的，好啊，老贝来有的，不奇怪的。这这老贝来不不哩？老贝来哩，不老贝来哩。啊，都弄个毛，看那都来我们，不是老贝来呗？啊，看那皮都闻到，看那啥老贝来有，看那哎，我也不奇怪。毛毛先，毛毛先不弄的。
六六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 六
的，木吧。要叫一毛来钱，一毛来钱。一毛来钱。啊，一毛来钱。啊，牛。啥？看刚，那是问谁说的 ？OK。咋办呀？哦，我睡睡眠药，睡眠药。哦，烂烂烂。毛给你喂。送把你上去。啊，你妈，谁说的？好，他是问谁的呢？可能干忙呢。梦来着，我一直干，一直干嘞，你这边谁做的了嘛？在用来着？哦，他叫侬看没有谁拿的吧？一直干，一直干的没？看啊，有谁拿的？来，什么没拿的？高文，我要不拿的，打过去了。哦，来看那的，谁拿的？谁拿的？谁拿的？对，那还领六百的。好嘞，别急，梦。哦。哈，哎，他这边。这边拿的，地铁拿的，都六百块了。哦，那都该拿我。六百块，不不嘞，对啊，不嘞，这边面拿的六百块，这边来钱了人家。哦，都好。我用的机油呢？我用的。啊，来钱。我来来钱。对，我说。啊，多的。他不么不急的。那来钱在咱公那有，他那干上比较忙的，他干上那么多的样子。那在那个就，啊，过年那那趟十多呢，那过送呢。那那那趟那么十里样的，他快到那边。那那边里吧。哎呦，他那干上那我的，他在那儿点点。OK， 是。哎呦，底下我在单脚的，他在单脚来钱那对，也忙来钱。啊，慢慢慢 ，OK， 哎，木啊，那真木 ，OK 是，啊，可能没听到，木可能捏了 ，OK 是，这个胳膊等也没伸腰的，木胳膊等都不要的，胳膊等的是，为的不要，为的为的，为的为的，这个小胡啊，可能为的不到呢，可能刚过海南，我的呀，我的呀，为的个，为的别的啥呢，我靠等呢，木来别的都不要啥呢，我为的个，一路，哎，路感下班了，为的。阿鲁，阿鲁刚下班忙嘞，姐。阿嘞，哦，贵贵的，阿达。啊，看咩？爷们，阿木西尼了呗。看，我叫我弟们，看先生接他了呗。OK OK， 啊，那年十三岁个出来的。那年十三岁了，木西屋嘞，姐。三接他了，三接他了。哦，那太多了。OK， 两个人的项目呢 ？OK， 那年今年老木多过，那年十三岁的别个。哎呦，看，哎呦，哈，阿木个可能在阿木办婚去了。对对，某某房子，他别没几包，我叫 B M B 来鸟，就那来鸟鸟的干猫呢。下猫，够带动了。那我真是呀，哎呀，不对了，呀，哎呀，不对了，就那么带不了，对不对？咱老看那 B M B 来鸟些，我看那偏来猫的嘞，比较人家我偏鸟猫的，说俺母娘多比，他看那流浪猫些多比，哎，看那干多比个吧，干他个吧，刘家嘛，谁家是偏鸟？哎，刘刘刘偏，我不认识啊，妈的嘞，看那多刘家，好，那干多比。干到一百了不能加，我看见没加嘛都，走，完了，喏，哎，我看见你前两天票回来没？我也要下电话，前两天票回来没？哎，我等你来上班嘞，上班上班没？待机嘛，我不能加，妈的，钱我不怕拿的加，待机的就那不溜溜搞什么的？他讲我讲等俺娘来嘛，我怕呢，妈的，然后就那说，等你又就那说，那我一路不票，喏，因为他微微的就那不上班的，那哎，待机嘛来上班，我那怕嘛呢，俺来所以来，不能加，俺来就没弄不能加，俺来了就，就那我呢，俺来说啥路路。哦，怎么报的呢 ？OK 吧，那没关系嘛，对的嘛。OK 吧，就那种啥漏漏的，对嘛？俺那，俺那没关系，就那种差不离也差的。看那个那漏吧的姐，对吧？哦，漏吧，漏过地的，漏过那么那么。八万年的嘛 ，Facebook 我摘了。OK 吧，今天咋的嘛？八万。OK 吧，姐，漏吧，漏吧，我再倒来。哎，这咋八漏的？是啊，你那个马克大西都过来些。呀，没有，别西都过来。呀，没有，我来啊。好，那马大有交代的。我那嘛六点六下六米，好的，那没带嘛，现在嘛怎么拿不了？我把鞋加了点，背里头站着，就那要看踢的比较黑吧鞋，哎，加背的，加背的嘛标呢，喏，加背的嘛标呢，没有一点点嘛，一点，差点点嘛，像人家那种胖，没啊，我没带我脚下头的脚，六下的，六点六下六的脚，喏，没没鞋，哎哟，没，你干嘛没吧？罢了，你干嘛了？哎，我知道我嘞，设备呀，设备呀 ，OK， 设备来的，设备来的，哎，设备来的那是呀，设备来的。他包的呀？这边还批不没收回来呢吗？包？好好的呀。他收回来怎么包没呢？没有，亏掉的呢，没有，就。好，这没东西啊。肯肯不是吧？就那收回来的。爱他了，爱他了，这老老的出来了。没，没没的。哈，没批么？不记得。嗯。这边的幺六那边收回来怎么收？比如这边来人工没的，怎么低没的？低没的都叫没亏掉的，我们六千来六呢，六千来六呢，挨着没买别的，娘的，喏，挨着亏死的。是啊。哎，这边来收，平常嘛，一天都没有。八卦。
没得法录的。我娘我们来不来不来有了录的。我忘谁？有没有大姐了？没，我娘了。娘？喏，我娘我到我厂上那些嘛，来不来有录的多少？这边来人两把，我这里两没的说，没哎，没没多少钱呢？喏。你录没了不？还录吗？今天？你录没？知道，把酒捧上来。八卦。把酒叫捧上来。哎，把酒没捧上嘛？真的朋友约的，真的朋友约的，八路口的。赔了，赔了，八十八了，赔了八了，又要我们钱了。好好好，没赔起才来聊，喏，哎，没有，俺吃两片没？喏，没有，哎，小小宝宝，你老板在？哎呀，你老板在？大文文啊，大文文在山上，没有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 ，哪里啊？来北路吧，是啊，哎，去这里啊，这样那样的，这个路嘛，你都留啥了嘛？燕郊北站是啥嘛？燕郊北站嘛，那没路过南江湖嘛，慢慢燕郊北站去，咋了？好好。没，哎呦，没路过呢，明晚呢，没了。OK， 喏，明天没了。好，明天没了。没路三里长。OK， 好的。没路明晚呢，没路，明晚到呢。好，到呢得吃它，第一笔要吃它。好，到呢。到呢是吃它了，没路啊，一天忙那么，连夜累得了，没路交货比得吃两忙呢。喏，哎，目的没路啊，没路，没事情的路。阿拉做啥？阿里岛里有片片比较忙的嘞，但是伊个古巴阿里在了不能弄嘞啥？阿拉两个都台湾地界摊上来的，你咪别话，时间时间来弄嘞，阿拉没有吃两片皮来嘞，吃两片皮来比较鲜，没？单位多少嘛？好个，没有多少嘛是？当然，喏，当然，我够嘞是啊，这那大龙湾苏里有说的三百阿里是啊，对的，好个，啊，上海的鸟多少？你慢慢来说说多少？那咱这个龙爱买多少嘞？加了。OK， 那不要两千两百八百了啊！好，我想，我想一下，大哥，想一下，吃两片没得 ？OK， 大哥，吃，不，大哥，吃。哎，干了，嘿嘿嘿，嘿，干，没有啊，才干干几年？没有啊，必须留盘的，必须留单的了，必须留单。哎，他跑路了是？哈，他跑路了。没人来接。明天来去啊！啊，我帮你明天来。好，喏，没有俺拉了几年不？喏，明天来了，蓝苗苗姨，蓝苗苗姨，喏，没，现在蓝苗嘛，苗苗姨来了，哎，没，别洗。蓝苗苗呢？六六六是啊，第八节，再来来。哎，啊，嘿嘿，还有，变来了没有？变来了没有？地方哪住的？地哪有住的？苗苗苗姨住了。变来了没有？喏，别个洗多了，喏，没有旁边多了，变来了没有？喏，哎，蓝苗苗奶奶。毛林，麻烦了你些，麻烦了，走喽。我把嘛来给你洗了，你不要干累嘛，都出来了。哎，海哥，我把嘛来给你洗，你不要嘛来当我摊上面呗。好，喏，你不要嘛来来给没？没蓝苗苗，那那那是的，喏，没有怕没？哎，蓝苗苗没？不，喏，我当我上没？好，那来没？三家来没？哎，罢了。啊，大家来年去啊，不就老早不当忙不干，不忙几年。哎，我看你咋么弄的？来年到呢？来年？哎，来年没？来吧，罢了。多少来年都没了，都是。八卦。才干那边就来人玩嘛了，好了。没玩了。嘿，来人嘛玩，没，我都不会，喏。啊。才干那边，才干来人修，喏。哦。啊。哎，跟那拉喏。嘿嘿。那都俺去。走。回来那带。哎呀，把你笑掉了。既然，咋办嘞？咋个的？咋个办嘞？哈，没这个苗子找买嘛，恁也没才干，没等俺苗子恁教比恁呢不，好了。哦。没红苗子嘛，老少，地苗子嘛，老少，没他恁教木，哈。没得狗苗子倒买晒干来人呢，没等俺娘来呢，没摸不知道的。娘，你这样没嘞？哎呀，哎着，俺说没有晒干白嘛，晓得没？喏，没弄呢，哎咋呗？没弄晒干他妈的，洗个没洗，干没洗？啊，那人来娘背他，那人来娘我没弄毛毛，喏，干了嘛我代表没弄晒干白长子啊，咱的牛肉汤啊，咱的，那洗没干没娘，来，哎着，干掉的，拉拉。哎呀，这干掉没有罗马变我嘛，苏北嘛，喏，晒干变我了来着，娘妈那个嘛没洗乌，哎着没晒干，俺说白呢，喏，比如油没提起来一抓。妹妹，这个在高我们在下面。哎呀，在高了，我们在下面，六个人都进不了这个。没有俺六队呀嘛？好的，六个。海哥，我没在高我别对嘛，喏，我不要恁的。我今天我们六个人在，今天我没嘛恁要。啊？今天要，今天要，今天嘛恁要。海哥，今天我们六个人在，今天嘛恁要了。没嘛恁要，今天嘛恁要。好的。啊，他说没没钱，伢来了，啥要都没。阿拉老妈来不及了，牛的啊，皮阿布没，都比较软的，要来了。我那地方偏的，这个老水的了，偏的，大家老没对面了呀。哎，没晚上下山的呀，都俺过境啥的，但是俺说的单位也管，喏，没弄必须留盘呐，来俺那盘两亩，颜色跟蓝色跟说，俺说不如偏他妈不套那个，喏。你他妈也比说，就那偏那么点。哎哎，哎，咱妈单点两亩，没有钱能漂皮来嘛，喏。哎着，你还有必要没？这工程啊。
မင်းလည်းရုံးမှာပဲသွားရှိရနော်အဲ့တော့မင်းစိုက်ကားကိုလည်းငါခဏတိမ့်ထားမယ်ပြီးရင်မင်းရုံးမှာသွားထုတ်နော်အဲ့တော့ဒါယူသားကျော်ကျော်ပေါ်ပေါ်လုပ်ပေးတော့ဆရာရှောင်းပြင်းရော့စားမှပျောက်စင်းနဲ့ပျောက်ငါလက်တောင်မမြူစိုက်ကားကိုထားကြတော့အုံနာကျွန်တော်လက်သီးနဲ့ထိုးပါဘောအဲ့ဒါမင်းကမင်းဘလို့ထိုးထုတ်လေငါတို့တာဝန်ရလောက်ရတာကွာတာဝန်ထမ်းဆောင်တဲ့အချိန်မှာမျက်နှာကြည့်ငါဘာမှမထောက်နိုင်ဘူးနော်ကလေးတွေများလို့ပါဆရာရဲ့ကျွန်တော်တက်တက်သားလေးဟေ့ဟာမင်းပြောပုံရငါမိသားစုစိတ်ပါမင်းကငါထောက်ပံ့ပေးရမှာနော်ငါလက်တောင်ချင်းမဘာမှပါဘူးပြေးနိုင်ဘူးနော်အာရနာသွားလိုက်နော်ပြန်လိုက်တော့ဒါသွားယူရမှာပါအဲ့အဲ့ဒါရုံးမှာသွားပြီးဆောင်းလိုက်ငါတို့အဲ့ချိန်မှာမက်ဆေ့ချ်ကိုထုတ်ခွင့်ပေးမယ်နော်ဟုတ်ကဲ့အေးအေးဟုတ်ပြီဒီလိုမှလည်းမီးလုံးတိုင်းလို့မရဘူးအာရနာဟမ်ဘာဘူးဘာဘူးအဲ့ဒီမအေးချမ်းလိုက်တာပဲနေရာတော့လို့သွားမှာမသိဘူးအဆိုင်လုံးပြေးနေရတာပဲသောကူတူနေဒီတို့ဒီမှာကျောင်းလေးပါလို့ညောင်းမအောင်ထွေလိုက်ရလို့ထွက်ပြေးလာမိမလည်းရက်စလိုက်တာခလေးကိုလိုက်ပြတယ်ခလေးကဘာသာလို့လဲပြောမအောင်ကျွန်တော်ကစေတနာနဲ့စွန့်စံစိန်လောင်းလို့ဆိုပြီးတော့အမေဆန်တိတ်ကိုလှူလိုက်တယ်မလေးသူတော်ကောင်းလို့ပြင်ပါကြတယ်အဲ့ဒီခါတွေမိုးကြိုးပြင်မှာဟုတ်တယ်အခုတော့စမင်းတွေထောင်းနေဟုတ်ပါဘာပြောရလဲကျွန်တော်ငရဲကြီးကုန်တော့မှာပဲအခုတော့မှအိမ်ထဲပြန်ဝင်လို့မရဘူးအနေခင်းကလည်းဘာမှမစားသူပိတ်တယ်တအားစားနေပြီတနာပါလေဟာဆိုင်မမွေ့ကျွေးမယ်လေဒုဒါမွေးရလဲဗျာအနမမခေါ်နဲ့ငါမွေ့မွေ့လို့ပဲခေါ်တော့မွေ့မွေ့ရလဲဗျာစားတယ်ဆိုချပေအောင်ဘာအောင်ချပြရပါလဲဗျာဟမ်အကျော်ဘာလို့ပြောတယ်ရှာဘာအောင်ချချင်တာတော့အကျော်မမေးချချင်တာပါ။အဲ့လေကျော်မောင်ဝဲချလေ။ဖြည်းဖြည်းချစီရေပေးဖို့။ဟာလေဘာပြောနေရလဲ။အော်လက်ကိုစီရေပေးကုန်မယ်။လုံပြားတာစိုးရင်လို့စိုးရင်လို့ချ။ရှင်းရှင်းပြော။စား။တကယ်စားမှာ။အော်တကယ်စားပါ။စောစောကြီးအန်ရတာပေါ့။ဘယ်လိုကူစားမှာ။ဟဲတန်နိုင်အကုန်လုံးစား။တကယ်နော်။အော်တကယ်ပြောတာစား။ရှင်လိမ်မိုင်ရှင်မို့ကြည့်ပဲ။ဟိုလေအိမ်ကိုအရင်ပြပါဝါ။စားပြီ။ဘာပြောပြောရလဲ။ဟုတ်ပါဘူး။အိမ်မလေးအရင်ကထားပြီးကြတယ်ဒါအမျက်တည်းစားကလေးနော်အသေးရအောင်မလုပ်နဲ့ဆွဲစားပြစ်လိုက်နဲ့ဟုတ်မဟုတ်ပါဘူးအကျော်လို့ကလေးလည်းစားတူလည်းစားမယ်လေအကျော်လက်စုံစားကြတာပေါ့မဆက်တဲ့ဒါကြိုက်တောင်းလို့မလုပ်ဘူးစားတော့ဟဲ့မိမွေနီးကကလေးကိုမုတ်ကြွေးမြူဆွနေတာလားဟဲ့မြူဆွတာမဟုတ်ပါဘူးအန်းနေတာအန်းနေတာဟင်ပါနေရသုံးရလောက်ကမကုန်တဲ့အကျော်တွေကိုစားနေရတာလားဟမ်စာဝိဇာတို့ပြန်မထက်နဲ့လေအလကားဒီကောင်မတတ်တမှုတွေဒီမတက်မှကြော်လာတာစာတကယ်တော့အော်တကယ်ပါတာရေဒီမတက်မှကြော်လာတာပါဟာကမမပြပါဘာလို့တာယာနေတဲ့ငါတို့ဘွားလို့လာမနှပ်စမ်းမနဲ့ဟေးနှောက်ပါပဲအဲ့ဒါငါတို့ရိုးရဟာကမဘာလို့ငါအကြောင်းသာဝေစမ်းမယ်နော်ငါလည်းအတူတူပဲနော်ဒီရထဲမှာတငယ်ဆိုလို့ဖွာရဆိုလို့သူတယောက်ပဲရှိတာညီကတော့အပေါမခံနိုင်ပါဘူးအမေတောက်လက်ထဲပါလို့ကြောက်ကြောက်သူစားနေပြီလေညီမမြင်လားပါရှောင်းမကုန်တဲ့အကျော်တွေမစားစမ်းမနဲ့ဘာလို့စားနေတာလဲနကနေကဘာမှမစားသေးလို့ကအဖေလိုက်ရိုက်နေရတယ်မမိုးကြီးလို့စားဟုတ်တယ်လမ်းမေးစာတွေမစားစမ်းမနဲ့ဟာကမဘာလို့နင်းစုံလုံးကန်းနေလားခေါင်းပေါ်ချက်ရလာလားနင်းအစိကန်းနေလားအဲ့တော့ခေါင်းလိုက်ပြထုတ်တယ်လုံးဝမစားနဲ့သားဟဲ့ဒီကောင်မရတက်ကိုင်းထားတာဒီကောင်မဖိုင်ကမကျင်းနေအေးမကိုင်းနဲ့မကိုင်းနဲ့အကျော်လုံးဝမရတဲ့မရတဲ့မိပေါင်းနဲ့လိုက်ခဲ့အရှိတန်တဝါကျွေးမယ်ဒီကောင်မချွေးဘာချွေးမလဲမုံငါဆိုင်ရှိတယ်လေမုံငါချွေးမှာပေါ့မင်းငါဆိုတာအရန်ချိုက်တယ်လိုက်မသွားရဘူးလက်စုံလက်ကိုင်းဖြစ်ပြီးမှတော့လက်လုံးမခံနိုင်ဘူးလက်လုံးမခံနိုင်ညီညာကြီးကင်ထားဟာကမဘာပြောရလဲဘာလို့ပြောတာဒီကောင်မနော်ကောင်မလုံးဝလုံးချင်တာမဟုတ်ဘူးတကယ်ချင်းနေမဥစ္စာရန်ဖြစ်နေကြတော့ねဟိုဒီလိုလေဟိုမမွေးပြီးတဲ့မမူးကြီးတဲ့အကျော်ယူရောဟိုမပေါက်ကြွေးတဲ့မွေးငန်းနဲ့ဟိုတွဲစားလိုက်မယ်နော်မုန်းလေးတွဲစားလို့များကြီးရရင်ငါကလုံးမီးပလိုက်ချင်တယ်မနေအရနဲ့တောင်းတောင်းကနေရတယ်ကစောလုံးမဘာလို့လဲပုံရင်းကြတယ်ပါသွားချင်လားခုနာချားလိုက်ရဲ့ဒီကမွေးငန်းလည်းမြည်လို့ရအော်ဒီကအကျော်လဲဆွဲလို့ရတယ်မလေးစောစောစီစီငမူးငယူတော့အဆွဲမခံနိုင်ဘူးငါပါမူးသွားမယ်မောင်လေးမောင်လေးဟုတ်လေအကျော်ပေးရမယ်ဆိုအဲ့ရဒီကမွေးငန်းလေးပဲမွေးငန်းလေးပဲကျတော့မူးငါစားကြဟိုကမကျတဲ့ကမလာစားတော့သွားပြီမောင်ကကိုကြီးခံပြရတော့လည်းအထောပဲဗျာအခုလို့ရှင်ပြအရှင်းပြလာဟယ်လိုဟယ်လိုဟယ်လိုအေးရမြော့ဟယ်လိုအခုပြောတာဘာလို့လဲကွာဘင်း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 တွေ့ရလားဝမ်းသာပါတယ်ဒယ်ဒီဟမ်ဟုတ်
ဒီမှာငါသမီးပဲသွားလဲရောမင်းကလည်းချင်းတော်နဲ့ဟိုလမ်းကြီးလေကွာငါမနေ့ကချင်းတော်နဲ့ပဲတကယ်ထားပေးခဲ့တယ်ဟာအဲ့ဒါဆိုကျင်းသေးပြီကျင်းတော်ဟာအော်အေးဟေးအမမမဟုတ်ဘူးဒီမှာဟိုငါသမီးကြွယ်ပြောသားမကွာသူ့အမေဆေးုံတင်ထားတယ်လို့မင်းကွာအယောက်တေသွားလဲအေးရပဲလက်မနှောက်သွားတယ်မြန်မြန်တင်းချမ်းကုန်းရောက်သွားတာပေါ့ဟမ်အေးဟုတ်တယ်ဟာမဟုတ်ဘူးသူဒီဘက်မှာပြောနေတယ်ဒီဘက်မှာပြောတာဒီမှာကြည့်လားဝင်ပေါ်မယ်ဟိုမနက်ဖန်ကကြာလို့ရှိရင်ကိုဝင်တဲ့အမျိုးသမီးမထားဆိုတာဩအိမ်လာလိမ့်မယ်အဲ့ဒါငါကိစ္စမဟုတ်ဘူးလေအဲ့ဒါဖေဖေကိစ္စပေါ့သမီးရဲ့ဟေးငါကိစ္စမဟုတ်ဘူးဟေးတော့မင်းငါ့ကိုဘာကောင်းအောင်မင်းကခွေးကောင်းတာဟေးဟမ်ဟုတ်ပါဟေးရောဟေးခဏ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 ဟာလေမင်းငါ့ကိုဘာကောင်းအောင်မင်းခုနကဘယ်လိုပြောတာမပြောဘူးဘာမှမပြောဘူးငါ့ကိုခွေးကောင်းပြီးပြောတာဟုတ်လားမင်းပြောရတာလေဟေးမပြောဘူးခွေးကောင်း我给你打电话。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 我给你